အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ YMP ရဲ့ချစ်ညီကိုအတွက် free type ရွေးချယ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဒီနေ့ရဲ့ free type ရွေးချယ်မှုကြောင့်ကိုအရင်မပြောခင်ရောင်ဘက်ဝယ်ယူခြင်းတဲ့ညီကိုများအတွက်ဒီနေ့မှာရောင်ဘက်ထုတ်ပေးထားရဲဝယ်ယူခြင်းတဲ့ညီကိုများအနေနဲ့39 9 296ခွန်ပိုက်ပါမှာဆက်သွယ်ဝယ်ယူလို့ရပါတယ်အဲ့တော့ဒီနေ့ရဲ့ free type ရွေးချယ်မှုကြောင့်လေးစပြောလေအောင်ဒီနေ့ရဲ့ free type ဖြစ်ရွေးချယ်ထားတဲ့ပွဲစဉ်ကတူရကီနဲ့ရိုမေးနီးယားပွဲစဉ်တွေကိုရွေးချယ်ပေးထားတယ်။လက်ရှိတူရကီကအင်ကွင်းကနေ1.40ဆိုတဲ့ကြည်တံပေါက်ပြီးထားတယ်။တူရကီရဲ့အထက်ကဘော်ရန်ကင်24မှာရှိတဲ့ဩစတြေးလျကရိုမေးနီးယားကိုအင်ကွင်းကနေ1.90ဆိုတဲ့ကြည်တံပေါက်ပြီးကြရဖြစ်တဲ့အတွက်ထိုးသားရဲ့အနေနဲ့ဒီနေ့ပွဲစဉ်မှာတူရကီပေါက်ပြီးထားတဲ့1.40ဆိုတဲ့ကြည်တံကပြော့တယ်လို့တေချာပေါက်တွေးကြပါလိမ့်မယ်။ဒါမဲ့လက်ရှိတူရကီပေးထားတဲ့1.40ဆိုတဲ့ကြည်တံကပေးရမယ်ကြေးတန်းထက်ကိုပြား40ပြား50လောက်ပို့ပြီးပေးထားတာပါ။ဘာဖြစ်လို့ဒီလိုပြောလဲဆိုရင်ပြီးခဲ့တဲ့ယူရို16သင်းအဆင့်မှာတုန်းကဩစတြေးလျကတူရကီကိုဂျာကွင်းဂျာမနီမြေမှာတရေရှုံးဆိုကြေးတန်းပေါက်ပြီးခဲ့တယ်။အဲ့တော့ဩစတြေးလျကတူရကီထက်ပြား100တာရဲလို့ပြောလို့ရတယ်။ပြီးတော့နောက်တစ်ချက်ကပြီးခဲ့တဲ့ယူရိုအုပ်စုပွဲစဉ်မှာတုန်းကနယ်သာလန်ကဩစတြေးလျကိုအင်ဂျာကွင်းဂျာမနီမြေမှာတရေရှုံးဆိုကြေးတန်းပေါက်ပြီးခဲ့တယ်။အဲ့တော့နယ်သာလန်ကဩစတြေးလျထက်ပြား100တာရဲလို့ပြောလို့ရတယ်။အဲ့လိုပဲယူရိုကွာတာဖိုင်နယ်မှာတုန်းကဂျာမနီမြန်မာပဲနယ်သာလန်ကတူရကီကို1+10ဆိုဝဲကြည်တံပေးခဲ့တယ်။အဲ့တော့နယ်သာလန်ကတူရကီထက်ပြား190တာရဲလို့ပြောလို့ရတယ်။အဲ့တော့ဩစတြေးလျနဲ့တူရကီရဲ့ level ကွာခြားချက်ကိုထပ်ပြီးတော့ရှင်ကြည့်မယ်ဆိုရင်ဩစတြေးလျကတူရကီထက်ပြား100ဒါမှမဟုတ်ပြား90တာရဲလို့ပြောလို့ရတယ်။အဲ့ဒါဆိုရင်ဩစတြေးလျကရိုမေးနီးယားကိုအိမ်ခွင့်မှာ1.90ဆိုတဲ့ကြည်တန်းပြီးခဲ့ရဖြစ်တဲ့အတွက်အဲ1.90ဆိုတဲ့ကြည်တန်းကိုပြား100ရှော့ကြည့်မယ်ဆိုရင်တူရကီဒီနေ့ပွဲစဉ်မှာ1+10ဆိုတဲ့ကြည်တန်းပဲပေါက်ပေးရမှာဖြစ်သလိုပြား90ပဲရှော့ကြည့်မယ်ဆိုရင်လေတူရကီဒီနေ့ပွဲစဉ်မှာ1Dဆိုတဲ့ကြည်တန်းပဲပေါက်ပေးရပါလိမ့်မယ်အခုတူရကီကပေးရမယ်ကြည်တန်းထက်ပြား40ပြား50လောက်ပိုပြီးပေးလာတာကြီးကတူရကီအနိုင်သေးကြတဲ့ကြည်တန်းမျိုးလို့ YMP ကတော့ယူဆတယ်အဲ့တော့လက်ရှိတူရကီပြီးထားတဲ့1.40ဆိုပဲကြည်တန်းကတော့တူရကီတကိုးနဲ့နိုင်မလားဂိုးပြက်နိုင်မလားပဲကြည့်ရမယ်ကြည်တန်းမျိုးလို့ YMP ကတော့ယူဆရတဲ့အတွက်ပြား40ရင်းပြီးတော့ပဲဒီနေ့ရဲ့ free တဲ့ရွေးချယ်မှုကိုတူရကီ body လေးကိုပဲရွေးချယ်ပေးလိုက်ပါတယ် YMP ရဲ့ချစ်ညီကိုများအားလုံးလည်းအဆင်ပြေကြပါစေရောင်းဘောဝယ်ယူခြင်းနဲ့ညီကိုများအနေနဲ့39 9 296ခွန်ပိုက်ပါမှာဆက်သွယ်ဝယ်ယူလို့ရပါတယ် YMP ကိုအားပေးတဲ့ညီကိုများအားလုံးကိုလည်းထူးကျေးဇူးတင်ပါတယ်